1, 2, 3, 4. ဒီနဲ့ကောက်ွယ်ဦးသက်စေးများဒီသာတုံးဆွဲဝိုင်းဝန်းလက်တွေဆောင်ရွက်ကြမယ်တကယ်လို့အမှတုံးပါဦးကြီးရဲ့လူနဲ့တိရစ္ဆာန်တွေအတွက်အန္တရာယ်များလို့အေးပါဟကောက်ွယ်ဝတ်စုံတွေပြည့်စုံဝင်ပြီးမှစိတ်ဖြတ်ပါရှင့်စေးညုံကိုတေချာဖတ်ပါဦးစိုက်ပျိုးရေးရပိတ်ပင်ထားတဲ့စေးတွေမတုံးနဲ့မြမစာနဲ့အညုံမပါရင်လဲဝဝိရှာသိလားအေးပါတူမကြီးရဲ့ခလေးတွေကိုမဖျန်းခိုင်းရဘူးဒီပူရတငယ်ချင်းမနက်ပိုင်းနဲ့ညနေပိုင်းမှာပဲဆေးဖြန်းတော့ကျွမ်းတော်တွေနဲ့ဝေးရံမှာဖြန်းပူပူလိုက်လဲပြန်မရှူမိအောင်လေညာကဖြန်းတော့အော်အဲ့လိုလားနော်ဇယ်ကောင်းပိတ်နေရင်ပါးစပ်နဲ့မမှုပဲရုပ်ချောင်းလေးနဲ့ထိုးရှင်းလိုက်ရပြီဆေးဖြန်းပြီနောက်ရေသိမ်းမှုစောင့်ရမယ့်အချိန်ကိုတည်တယ်ဟုတ်တီးတီးကြကြလေးလို့အဲ့ဒါမှထုတ်ကုန်ပြီးနဲ့တွေဓာတ်ကျွင်းဓာတ်ကျန်အာနိသင်ကင်းမယ်စိတ်ချစိတ်ချဆေးတွေစိတ်နေတယ်ဆေးပြန်းမှုအစ်စ်လဲလိုက်ဦးသက်ဆေးတွေကင်ထားပြီဒါရီမလုပ်ပါနဲ့စားမတော့ခင်လက်စေးလိုက်အောင်ဈေးထိုးလိုက်အောင်ဘဝစားလဲလဲလိုက်အောင်တော့ဟုတ်အဲ့လိုလားစေးပလင်းစေးထုပ်တွေကိုအစားတော့ခွေထည်တွေနဲ့ရောမတည်ရဘူးကလေးငယ်လေးတွေမပြီးတဲ့နေရာမှာသူ့ကြီးတက်တက်တော့ခက်သိမ်းလားမဆော့ရအောင်နော်ဟုတ်ကဲ့ဘုဒ္ဓစေးစိတ်သိငယ်ရင်လူနာကိုစေးခန်းတဲ့နေရာကအဝေးဆုံးမြန်မြန်ဖို့စေးပလင်းနဲ့အတူနီးစေးရစေးခန်းမှာစေးမြန်မြန်ခုဟုတ်ပြီဟုတ်ပြီသုံးမိသားစုံတွေကိုဖျက်ဆီးပြီးနေသားမြုပ်ပြလိုက်တတဒီနဲ့ကာကွယ်ရေးဆေးတွေကအစိတ်အနေရရှိတယ်ဆိုတာလုံးဝမမေ့ကြပါနဲ့။ဒါတွေကိုသတိချသရှိတဲ့ကိုပဝင်ချစိတ်တွေမှုကင်းဝေးရအောင်ကြိုးစားလိုက်နာမယ်။